အားလုံးမင်္ဂလာပါ Billy Trading Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်ထပ်ပြီးတော့မှ market structure ထဲမှာဒီ market structure stake 1နဲ့ stake 2အကြောင်းကိုကျွန်တော်ဒီ video မှာထပ်ပြီးတော့မှ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့လူချင်းမင်းတို့အနေနဲ့ stock market နဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတယ်ဆိုရင်ဒီ video ကိုအဆုံးထိကြည့်ပေးဖို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ဒီ video ပြီးဆုံးသွားတဲ့အခါမှာဆိုရင်လူချင်းမင်းတို့အနေနဲ့ stake 1နဲ့ stake 2 market structure အကြောင်းကိုကောင်းကောင်းသိသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ market structure တွေကိုအသုံးပြုပြီးတော့လူချင်းမင်းတို့ရဲ့ဒီ trading တွေ investment တွေလုပ်တဲ့နေရာမှာပြန်ပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့လူချင်းမင်းတို့အနေနဲ့ဒီလိုမျိုး market structure တွေအပြင်တခြားသော candlestick အကြောင်းတွေ indicator အကြောင်းစတာတွေကိုတတ်သိုးပြီးတော့မှလေ့လာချင်တဲ့ဆိုရင် Billy Trading Facebook page နဲ့ YouTube channel မှာ video တွေ share လုပ်ပေးထားတာအများကြီးရှိပါတယ်။ဒါကြောင့်မလို့ like and subscribe လုပ်ပြီးတော့မှအချိန်ကြီးအခမဲ့လာပြီးတော့မှလေ့လာလို့ရပါတယ်။ဒါဆိုရင်ဒီနေ့ကျွန်တော်တို့လေ့လာမယ် market structure ထဲကနေပြီးတော့မှနှစ်ခုဖြစ်တဲ့ accumulation နဲ့ markup အကြောင်းကိုကျွန်တော်တို့သွားပြီးတော့မှလေ့လာကြည့်အောင်။ပြီးခဲ့တဲ့ video တွေမှာဆိုရင်ကျွန်တော် market structure နဲ့ပတ်သက်ပြီးတော့မှ sharing လုပ်ထားပေးတဲ့ video တွေရှိတယ်ပေါ့နော်တော်တော်လေးတော့ကြာသွားပြီဒါကြောင့်မလို့လူချင်းမင်းတို့အနေနဲ့ဒီ market structure နဲ့ပတ်သက်ပြီးတော့မှဒီအစကနေပြီးတော့မှလေ့လာချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube မှာတင်ထားတဲ့ video တွေရှိပါတယ်ဒါကြောင့်မလို့သွားပြီးတော့မှလေ့လာလို့ရပါတယ်ဒါဆိုရင်အခုကျွန်တော်တို့ဒီ video မှာဆိုရင်ကျွန်တော်တို့ဒီ stake 1နဲ့ stake 2 market structure အကြောင်းကိုကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ stake 1ဖြစ်တဲ့ accumulation ဆိုတာကျွန်တော်တို့ဘယ်နေရာမှာတွေ့ရလိမ့်ရှိလဲဆိုတော့ accumulation ဆိုတာဒီ downtrend ရဲ့အစုံပါပေါ့နော်။ market တစ်ခုက downtrend နေပြီးတော့ဆင်းလာတယ်ဆင်းလာပြီးတော့ဆိုရင်သူက decline ပေါ့နော် decline mark down ပေါ့ဒါ mark down ကကျွန်တော်နောက်ထပ် video မှာကျွန်တော်ထပ်ပြီးတော့မှ sharing လုပ်ပေးမယ်ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင် market က peak ကနေပြီးတော့မှဆင်းလာတယ်ဆင်းလာတဲ့ဒီ downtrend ကိုကျွန်တော်တို့က mark down ပေါ့နော်သူကဆင်းလာတယ်ဆင်းလာပြီးတော့မှဖြစ်လဲဒီနားမှာဆိုရင်သူက accumulation state ပေါ့နော်သူက accumulation လုပ်တယ်ပြီးတော့ဆိုရင်ပြန်ပြီးတော့မှတက်လာတယ်ပေါ့နော်အဲကြောင့်မလို့ဒီ video မှာဆိုရင်ကျွန်တော်တို့ကဒီ markup နဲ့ accumulation အကြောင်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ဘာလို့ market ကဒီလိုမျိုး accumulation တွေ distribution တွေ markup တွေ markdown တွေဖြစ်နေရတာလဲဆိုရင်ကျွန်တော်တို့ကတကယ်ဒီဘဏ္ဍာရေးအဖွဲ့အစည်းပေါ့နော်တကယ်ဒီအဖွဲ့အစည်းကြီးတွေကသူတို့က share တွေကိုဝယ်စုတယ်ပြီးရင်သူတို့ကပြန်ရောင်းတယ်စသဖြင့်ပေါ့နော်အဓိကတော့သူတို့ကအဓိက main ပေါ့နော် main player တွေပေါ့သူတို့က share တွေကိုစေးကြတဲ့အချိန်မှာဝယ်ထားတယ်စေးတက်တဲ့အချိန်မှာသူပြန်ရောင်းတယ်ပေါ့နော်ဒါကြောင့်မလို့သူတို့ကဒီ share တွေကိုသူတို့ဝယ်မယ်ဆိုရင်သူတို့က retail trader တွေလိုမျိုးဒီ share တွေ10ခုအခု20 100 200စသဖြင့်သူတို့ကဝယ်တာမဟုတ်ဘူးသူတို့ရဲ့ order ကဘယ်လောက်လောက်ရှိလဲ order volume တွေက million နဲ့ချီပြီးတော့ရှိတာဖြစ်တဲ့ကြောင့်မလို့သူတို့ကဒီလိုမျိုး share million နဲ့ချီရှိတဲ့ share တွေကိုသူတို့က order တစ်မျိုးတည်းသူတို့တင်မှာမဟုတ်ဘူးဥပမာဆိုပါစို့ Apple stock က stock တစ်ခုကိုဒေါ်လာ200ရှိတယ်ဆိုပါစို့ဒါဆိုရင်သူတို့ကဒီဒေါ်လာ200ဈေးနဲ့ stock share million ချီကိုသူတို့တစ်ခါတည်း200နဲ့ဈေးဖြတ်ပြီးတော့ဝယ်တာမဟုတ်ဘူးသူတို့ကတဖြည်းဖြည်းချင်းဝယ်သွားတာဒါကြောင့်မလို့သူတို့တစ်ခါဝယ်ရင်200မှာ share ပေါင်း1000စသဖြင့်ပေါ့နော်ဒီလိုမျိုးနဲ့အစင်းစင်းနဲ့သူတို့ဝယ်တာဖြစ်တဲ့ကြောင့်မလို့သူတို့အဲ့ဒီ share amount သူတို့လိုချင်တဲ့1 million ပြီးသွားပြီဆိုရင် market ကဘာဖြစ်လဲဆိုရင်တဖြည်းချင်းစီတက်လာလိမ့်မယ်ဘာလို့လဲဆိုတော့သူတို့ဘယ်လောက်ထိဝယ်တယ်ဆိုတာကိုသူတို့ကတခြားလူတွေကိုမသိစေချင်ဘူးဒါကြောင့်မလို့သူတို့ကတိတ်တဆိတ်လေးဝယ်တာပေါ့နော်ဒါကကျတော့ smart money concept ပေါ့နော်ဒီ institution တွေကအဲ့လိုမျိုးတဖြည်းဖြည်းချင်းသူတို့ကစုဆောင်းပြီးတော့မှဒီဝယ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လိုချင်တဲ့ share 1 million share ပြည့်သွားတဲ့ခါကျရင်တခြားလူတွေလည်းဒီတခြားသောဒီ institution တွေပေါ့နော်သူတို့ဝယ်နေတာကိုလည်းသိတယ်ဒါကြောင့်မလို့အဲ့လိုမျိုးအခြေအနေမှာဆိုရင်တခြားသောဒီ retail trader တွေလည်းကျွန်တော်တို့လိုမျိုး retail trader တွေကဘာလုပ်လဲဆိုရင်အဒီလက်ကြီးသမားတွေရဲ့နောက်ကိုကျွန်တော်တို့ like မှတာလင်းကျွန်တော်တို့အတွက် risk ပို့ပြီးတော့မှနည်းမယ် profit လည်းပိုများမယ်နော်ဒါဘာလို့လဲဆိုတော့ကျွန်တော်တို့က order ကနည်းနည်းလေးပဲဖြစ်တဲ့အတွက်ကြောင့်မလို့သူတို့ထက်ဆိုင်ရင်အများကြီးနှဲပါတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ order တစ်ခုချင်းစီက market ကို movement မဖြစ်စေဘူးပေါ့နော်ကျွန်တော်တို့ဝယ်လိုက်တဲ့အခု100 200အခု30 20ကဒီ price movement ကိုမဖြစ်စေဘူးဒါပေမဲ့ခုနလိုမျိုး institution ကနေပြီးတော့မှဒီ stock million နဲ့ချီပြီးတော့ဝယ်သွားတဲ့ခါမှာဆိုရင်ဒါက market ကို movement ဖြစ်စေတာပေါ့နော်ဒါပေမဲ့သူတို့လည်း market ကို movement ဖြစ်စေပေမဲ့သူတို့ကမတိမတာလေး order တင်တာဖြစ်တဲ့အတွက်ကြောင့်မလို့တော်ယုံနဲ့မတိနိုင်ဘူးပေါ့နော်ကျွန်တော်တို့တိလိုက်တဲ့ခါမှာမှ market ကတက်သွားပြီးနောက်ကျသွားတဲ့ခါမျိုးလေးလည်းရှိတတ်တယ်ပေါ့နော်ဒါကကျတော့တကယ်ဒီ accumulation state မှာအရန်ကိုနူးညံ့တိမ်မွေးတယ်ပေါ့နော်အဲကြောင့်မလို့ဒီ video မှာဆိုရင်လူချင်းမင်းတို့အနေနဲ့ဒီ sign ပေါ့နော်သူ့ရဲ့လက္ခဏာတွေဒီ accumulation ရဲ့လက္ခဏာတွေကဘာတွေဖြစ်မလဲစတာတွေကိုလူချင်းမင်းတို့အနေနဲ့ဒီ video ပြီးဆုံးသွားတဲ့အခါမှာသိရှိသွားမှာဖြစ်ပါတယ်ဒါကကျတော့ accumulation ပေါ့နော် stake up ဒီခုနလိုမျိုးသူတို့လိုချင်တဲ့ share အဆောင်ရေဥပမာ1 million 2 million ပြည့်သွားပြီဆိုရင် market ကသူတို့ကတဖြည်းဖြည်းနဲ့ market ကိုဆွဲတင်တာဖြစ်တဲ့အတွက်ကြောင့်မလို့ market ကတဖြည်းဖြည်းချင်းစီနဲ့မတိမတာအထက်ကိုတက်သွားလိမ့်မယ်အဲ့ဒီအချိန်မှာသူတို့ဒီ company တစ်ခုတည်းနေပြီးတော့မှ accumulation လုပ်တာမဟုတ်ဘူးเนาะဒီ financial institution တွေဘဏ်ကြီးတွေကသူတို့ဒီ stock ကိုရင်းနှီးမြှုပ်နှံမယ်ဆိုရင်သူရဲ့ background မှာဒီ analysis တွေလုပ်တာ data တွေ analysis လုပ်တာစသဖြင့်ပေါ့เนาะဒီလိုမျိုးသူရဲ့ fundamental တွေကိုဒီအကဲဖြတ်တာတို့လေ့လာတာတို့ analysis လုပ်တာတို့အများကြီးသူတို့လုပ်ပြီးတော့မှဒီ stock တစ်ခုကိုရင်းနှီးမြှုပ်နှံမှုလုပ်မလုပ်ဆိုတာအဲ့လိုမျိုး background မှာအများကြီးအချိန်ကြာကြီးသူတို့ဒီ analysis လုပ်ပြီးတော့မှဒါလင်းသူတို့ကအဆုံးဖြတ်ချက်ချတာဒါကြောင့်မလို့သူတို့ကဒီ stock တစ်ခုကိုဝယ်ပြီးဆိုရင်ဒါကတက်နိုင်ခြေရှိတဲ့ stock မလို့ဒါသူတို့ကဒီလိုမျိုးရင်းနှီးမြှုပ်နှံတယ်လို့ကျွန်တော်တို့သဘောပေါက်ရမယ်ပေါ့နော်
ဒါကကျတော့ institution တွေရဲ့နောက်ကွယ်မှာသူတို့အလုပ်လုပ်နေတဲ့ပုံစံပေါ့နော်သူတို့ကကျတော့ဒီ retail trader တွေထက်စာရင် internet speed ဆိုလဲသူတို့ကအမြန်ဆုံးပုံမှာသူတို့ကရွေးချယ်ထားတာဒါကြောင့်မလို့တစ်ခုခုဖြစ်ပြီးဆိုရင်ဒီ market ပြောင်းလဲဆိုရင်သူတို့ကပို့ပြီးတော့မှစောစောစီစီ signal ပို့ရတယ်ဒါကကျတော့ဒီ retail trader တွေမှာမရနိုင်တဲ့အခွင့်အရေးပေါ့နော်သူတို့မှာအကောင်းဆုံးဒီ software တွေရှိတယ်အကောင်းဆုံးဒီ financial expert တွေရှိတယ်နောက်ပြီးတော့မှဒီ data တွေ analysis လုပ်တဲ့ team တွေရှိတယ်နောက်ပြီးတော့မှဒီ fundamental တွေကို analysis လုပ်တဲ့ team တွေအများကြီးရှိတယ်အဲ့ဒီ team တွေရဲ့ support နဲ့တာလင်းသူတို့ကဒီလိုမျိုး decision ကိုချပြီးတော့မှ stock တစ်ခုကိုရင်းနှီးမြှုပ်နှံတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ retail trader အနေနဲ့အဲ့လိုမျိုးဒီလက်ကြီးသမားတွေရဲ့နောက်ကိုလိုက်မှတာလင်းကျွန်တော်တို့အတွက်ပို့ပြီးတော့မှ risk နည်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကခုနဒီ stake 2ကိုပြန်ပြီးတော့သွားရမယ်ဆိုရင် stake 1ပြီးသွားပြီဆိုရင်တော့ stake 2သူတို့လိုချင်တဲ့ share amount ရသွားပြီဆိုရင် market ကလည်းဒီတခြားသောဒီ retail trader တွေလည်းတတိထားမိလာတယ်ဒီ market ကစပြီးတော့မှတက်ပြီးဆိုတာအဲ့လိုမျိုးချိန်မှာဆိုရင်ဒီ retail trader တွေကဝင်လာတယ်ဒါပေမဲ့သူတို့ဝင်လာတဲ့ချိန်မှာတကယ် market က bottom မှာပြီးသွားပြီ accumulation ကပြီးသွားပြီပေါ့နော်ဒီ retail trader တွေဝင်လာတဲ့အချိန်မှာကျွန်တော် market က best state ရောက်နေပြီလဲဆိုရင် mark up state ကိုရောက်နေပြီ mark up state ကိုရောက်ပြီဆိုတာကျွန်တော်တို့ဘယ်လိုသိနိုင်လဲဆိုရင်ကျွန်တော်တို့ trend line ကိုကြည့်လိုက်တဲ့အခါမှာဆိုရင်ဒီ higher high higher low လိုမျိုးပုံစံနဲ့ဘယ်လိုမျိုးပုံစံဖြစ်မလဲဆိုရင်ဘယ်လိုမျိုးပုံစံပေါ့နော်တဖြည်းဖြည်းချင်းနဲ့သူကဒီတက်လာပြီเนาะဒါ higher high ဒါဆိုရင် higher low ပေါ့နော်ဒီလိုမျိုးပုံစံနဲ့ market ကတဖြည်းဖြည်းချင်းတက်နေပြီဒီမတိုင်ခင်ကဘာဖြစ်လဲ accumulation state က market ကဒီလိုမျိုးပဲတွားနေပါ sideways ပဲတွားအဲ့ဒီချိန်မှာဘသူတွေကဝယ်စုနေရလဲဆိုရင်လက်ကြီးသမားတွေကသူတို့ accumulate လုပ်နေပြီဒါဆိုရင် market ကဒီလိုမျိုးဘေးတိုက်တွားတဲ့ချိန်မှာဆိုရင်ကျွန်တော်တို့ဒီတကယ်တမ်းကျွန်တော်တို့ဒီလိုမျိုး market structure ကိုတည်ထားခဲ့မယ်ဆိုရင်ကျွန်တော်တို့ကသူတို့နဲ့လိုက်ပါပြီးတော့မှဝယ်တဲ့အခါမှာဆိုရင်ကျွန်တော်တို့တက်ပို့ပြီးတော့မှဒီ profit ပိုများမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က market က state 2ကိုရောက်သွားပြီဆိုရင်ဒီလိုမျိုးပုံစံသူ့ရဲ့ market structure ပုံစံကဘယ်လိုဖြစ်မလဲဆိုတော့ဒီ higher high higher low ပုံစံနဲ့တဖြည်းဖြည်းချင်းနဲ့အထက်ကိုတက်သွားတဲ့ပုံစံမျိုးကိုကျွန်တော်တို့ကဒီ stick up ပေါ့နော်တနည်းအားဖြင့် up trend စပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော် okay ဒါဆိုရင်နောက် slide တစ်ခုမှာဒီတိတာမြင်တာရှိတဲ့ဒီလိုမျိုးသူ့ရဲ့လက္ခဏာတွေပေါ့နော်တကယ်လို့ဒါ accumulation state မှာဆိုရင် market ကဘယ်လိုဖြစ်နေလဲဆိုရင်သူက sideways သွားနေမှာ market ကဒီလိုပဲသွားနေမှာ ring တစ်ခုအနေမှာသူသွားနေမှာသူရဲ့ support resistance support ကိုသူကထိပြီးတော့မှဘောင်းဘက်ပြန်ဖြစ်ပြီးတော့မှဒီလိုမျိုး market က sideways သွားနေရဆိုရင်ဒါကကျွန်တော်တို့ accumulation phase လို့ကျွန်တော်တို့ပြောလို့ရတယ် down trend ပြီးမှာပေါ့နော်တကယ်လို့ဒါ up trend အဆုံးမှာဒီလိုမျိုးဒီ sideways သွားနေမယ်ဆိုရင်ဒါကကျွန်တော်တို့ distribution state လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်Okay ဒါဆိုရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ short term EMA ပေါ့နော်သူရဲ့ exponential moving average တွေကတစ်ခုနဲ့တစ်ခုဟိုမကြာခဏ cross over ဖြစ်တာပေါ့နော်ဒီလိုမျိုးပေါ့ဒီလိုမျိုးပုံစံတွေဒါ short term နဲ့ long term ကခဏခဏသူက cross over ဖြစ်တယ်ပေါ့ဒီ example ကိုနောက် slide မှာကျွန်တော်ထပ်ပြီးတော့မှအသေးစိတ်ကျွန်တော်ဟို sharing လုပ်ပေးမယ်ပေါ့နော် Okay နောက်တစ်ခုကကျွန်တော် volume ပေါ့နော်အဓိက volume ကသူ့ရဲ့ volume ကဘယ်နေရာမှာ spike ဖြစ်လဲဆိုရင် support level မှာ volume တွေအများကြီးဟို trading volume တွေအများကြီး spike ဖြစ်နေတာမျိုးပေါ့နော်နောက်ပြီးတော့မှသူ့ရဲ့ candlestick တွေကသူ့ရဲ့ lower shadow ကရှည်နေတာမျိုးစသဖြင့်ဒီလိုမျိုးလက္ခဏာတွေပြပြီးဆိုရင်ဒီ stock တစ်ခုက best state ကိုရောက်နေပြီလဲဆိုတော့ accumulation state ကိုရောက်နေပြီလို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကကြောင့် fall break out ပေါ့နော်ဥပမာဒါ support ပေါ့နော် price ကဒီလိုမျိုး support ကိုတက်ဆင်းပြီးတော့မှပြန်တက်လာတဲ့မျိုးပေါ့နော်ဒီလိုမျိုး fall break out ဖြစ်တယ်နောက်တစ်ခုကသူ့ရဲ့ candlestick ကဒီ lower long shadow ပေါ့နော်သူရဲ့အောက်ဘက်ကအမီးကရှည်တာမျိုးဆိုရင်သူက price rejection ဖြစ်တာပေါ့နော်ဒီ seller သမားတွေကစေးနှုန်းကိုဆွဲချဖို့ကြိုးစားတယ်ဒါပေမဲ့လက်ကြီးသမားတွေကအဲ့ဒီ seller တွေရောင်းသမျှကိုပြန်ဝယ်ပြီးတော့မှ market ကိုအထက်ကိုပြန်ပြီးတော့မှဆွဲတင်တဲ့အတွက်ကြောင့်မလို့ဒီ candlestick ကဘာဖြစ်လဲဆိုရင် lower long shadow ဖြစ်ပြီးတော့မှ market က accumulation state မှာပဲသူက stagnant ဖြစ်နေတာပေါ့နော်အဲ့မှာတော်တော်ကြာလေးသူက sideways သွားနေသူတို့လိုချင်တဲ့ share amount ရပြီဆိုရင် market ကတောက်လျှောက်ပဲဖြစ်လို့ဆိုရင်ဒီလိုမျိုး higher high higher low ပုံစံနဲ့အထက်ကိုတက်သွားမှာပေါ့နော်ဒါကကြတော့ accumulation ရဲ့လက္ခဏာကိုကျွန်တော်တို့ဒီမှာဆိုရင်ဒီ market ပထမတစ်ခုကပါလဲဆိုရင် market က sideways လိုမျိုးပုံစံသွားနေမယ်ဆိုရင်ဒါက accumulation state လို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကကျတော့ဒီ EMA ဖြစ်ဖြစ် MA ဖြစ်ဖြစ်ပေါ့နော်တစ်ခုနဲ့တစ်ခုက short term နဲ့ long term ကတစ်ခုနဲ့တစ်ခု cross over ဖြစ်တာများပြီဆိုရင်ဒါကလည်းဒီ accumulation ရဲ့လက္ခဏာတစ်ခုပေါ့နောက်တစ်ခုကကျတော့ volume မှာဆိုရင်sorry နောက်တစ်ခုကကျတော့ဒီ support level မှာ volume တွေ spike ဖြစ်တာတို့အဲ့လိုမျိုးကျွန်တော်တို့မြင်နေရတယ်ဆိုရင်ဒီဟာလည်းဒီ accumulation ရဲ့လက္ခဏာတစ်ခုပေါ့နောက်တစ်ခုကကျတော့ long lower shadow ပေါ့နော်ဒီလိုမျိုး candlestick ကဒီ shadow အောက်ခြေမှာအမီအရှည်ဖြစ်ပေါ်ပြီးတော့မှဒီလိုမျိုး reject ပြန်ဖြစ်သွားတယ်ဆိုရင်ဒါကလည်းလက္ခဏာတစ်ခုပေါ့နော်ဒါ accumulation လုပ်တဲ့လက္ခဏာနောက်တစ်ခုကကျတော့ဒီ support တွေကို break out ဖြစ်သွားတာဒီ fall break out ဖြစ်တာပေါ့နော်ဒီလိုမျိုးပုံစံဆိုရင်လည်းကျွန်တော်တို့က accumulation ရဲ့လက္ခဏာတွေလို့ကျွန်တော်တို့ဒီယူဆလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ mark up ပေါ့နော် up trend စတော့မဲ့လက္ခဏာတွေကျွန်တော်တို့ဘယ်လိုမျိုးသိနိုင်လဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ပထမတစ်ချက်အနေနဲ့ကတော့ဗာလဲဒီ market က share တွေသူတို့လိုချင်တဲ့ share amount တွေရသွားပြီဆိုရင် market က sideways ကနေပြီးမှတဖြည်းဖြည်းချင်းဒီ up trend ကိုပြောင်းလဲသွားမှာပေါ့နော်ဒီလိုမျိုးပြောင်းလဲသွားတဲ့ခါမှာကျွန်တော်တို့အနေနဲ့ဘယ်လိုမျိုးသိနိုင်လဲဆိုရင်သူ့ရဲ့ trend ပေါ့နော်ကျွန်တော်တို့ trend ကိုကြည့်လိုက်တဲ့ခါမှာဆိုရင်သူ့ရဲ့ trend ကဒီလိုမျိုး higher high higher low higher high higher low ပုံစံနဲ့ လေကထက်လိုမျိုးနဲ့တဖြည်းဖြည်းချင်းအသက်ကိုတက်သွားတဲ့ပုံစံမျိုးဒါကကျတော့ mark up ရဲ့လက္ခဏာပေါ့နော်နောက်တစ်ခုကဒီ resistance ပေါ့နော်ဒါကသူ့ရဲ့ resistance တွေဒါ resistance သူ့ရဲ့ resistance level ကိုဖောက်ထွက်သွားတာဒီလိုမျိုးပေါ့နော်
ဒီနေရာမှာဆိုရင်ဒါကဒီ correction ဖြစ်ပြီးတော့မှသူရဲ့ previous resistance ကိုဖောက်ထွက်သွားတဲ့လက္ခဏာမျိုးဆိုရင်ဒါက uptrend ကိုပြန်ပြီးတော့မှသွားမဲ့လက္ခဏာလို့ကျွန်တော်တို့မှတ်ယူလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ EMA ဒါမှမဟုတ် MA ပေါ့နော်ဒီ long short term period က long term period ရဲ့အထက်ကိုခုနလိုမျိုး cross over ခဏမဖြစ်ဘဲနဲ့ဒီလိုမျိုး cross over ဖြစ်ပြီးတော့ဖြည်းချင်းဒါ short term ပေါ့နော်ဒါ short term ဒီဟာက long term EMA long term short term က long term EMA ရဲ့အထက်ကိုရောက်သွားပြီဆိုရင်သူကဒီ market ကကျွန်တော်တို့ကဒီမှာဆိုရင်သူ့ရဲ့ golden cross ပေါ့နော်ကျွန်တော်တို့ခေါ်တာ golden cross ပေါ့ဒါဆိုရင်ဒီ short term က long term period ရဲ့အထက်ကို permanently ရောက်သွားပြီဆိုရင်ဒီ market က accumulation stage ကအဆုံးသတ်ပြီးတော့မှ uptrend ကိုသွားမဲ့ဒီ trend စတင်နေပြီဆိုတာကျွန်တော်တို့ပြောလို့ရတယ်ပေါ့နော်โอเคဒါဆိုရင်ခုနကျွန်တော်တို့ရှင်းပြခဲ့တာတွေကိုကျွန်တော်တို့ဒီ store နဲ့ကျွန်တော်တို့သွားပြီးတော့မှ example အနေနဲ့ကျွန်တော်တို့သွားကြည့်မယ်ဆိုရင်ဒီမှာဆို MRK ပေါ့နော် MRK ကကျွန်တော် pharmacy store ပေါ့နော်သူက down trend နေပြီးတော့မှသူဆင်းလာတယ်ဒါ decline ပေါ့နော်ဒါကကျွန်တော် down trend တနည်းအားဖြင့် mark down ပေါ့နော်ဒီမှာဆိုရင်သူက lower high lower low lower high lower low ပုံစံနဲ့သူဆင်းလာတယ်ဆင်းလာပြီးတော့မှဒီမှာအပြာရောင်ပေါက်လေးနဲ့ကျွန်တော်ပြထားတဲ့နေရာမှာဆိုရင်ဒါကကျွန်တော်သူ့ရဲ့အနှိမ့်ဆုံးစေပေါ့နော်အနှိမ့်ဆုံးစေဒီအခြေအနေရောက်ပြီးတော့မှ market ကဘယ်လိုဖြစ်တယ်ဆိုရင် sideways သူသွားနေတယ်support နဲ့ resistance ကြားမှာသူ sideways အနေနဲ့သူသွားနေတယ်။သွားပြီးတော့မှဒီမှာဆိုရင်ကျွန်တော်တို့အစိမ်းရောင် line နဲ့ဒီအဝါရောင် line ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒါ EMA 10နဲ့ EMA 20ပေါ့နော်။ဒါဆိုရင် EMA 10နဲ့ EMA 20ကဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်တစ်ခုနဲ့တစ်ခုမကြာခဏသူဖြတ်သွားတယ်။နောက်တစ်ခုကကျွန်တော်ဒီမှာဆိုရင် long lower share ပေါ့နော်။ပြီးရင် volume တွေဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင် volume တွေ spike ဖြစ်နေတာပေါ့နော်။မကြာခဏဒီလိုမျိုးဒီ volume spike ဖြစ်နေတာကျွန်တော်တို့တွေ့ရတယ်။ဒါဆိုရင်ကျွန်တော်တို့ကခုနကျွန်တော်တို့လေ့လာခဲ့တဲ့ဒီလက္ခဏာတွေကိုကျွန်တော်တို့ပြန်ပြီးတော့မှဒီတိုက်ကြည့်လိုက်မယ့်အခါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့တွေ့နေရတယ် volume spike ဖြစ်တယ် lower share ဖြစ်တယ်နောက်တစ်ခုက EMA တွေမကြာခဏ cross over ဖြစ်တယ်ပေါ့နော်နောက်တစ်ခုက market က sideways သွားနေတယ်ဒီလိုမျိုးအခြေအနေမှာဆိုရင် market က accumulation state ပေါ့နော်အဲ့ဒီအချိန်မှာဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒါကျွန်တော်တို့ golden cross ပေါ့နော်ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာဆိုရင်အနီရောင် line က EMA 50အပြာရောင် line က EMA 200ဒါဆိုရင် first confirmation ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒီ short term period ဖြစ်တဲ့ဒီ EMA 20နဲ့ EMA 10က EMA 50ရဲ့အထက်ကိုလုံးဝရောက်သွားပြီးတော့မှသူ့ရဲ့ price ကလည်းဒီ EMA 10 EMA 20ရဲ့အထက်ကိုရောက်သွားပြီသူ့ရဲ့ market structure ကလည်းဒီမှာဆိုရင်ဘာဖြစ်လဲ higher high higher low သူ higher high ကနေပြီးတော့တက်လာပြီးတော့ပြန်ဆင်းလာလိုက်တဲ့ဒီ price ကပြီးခဲ့တဲ့ဒီ lower low အောက်ကိုမရောက်တော့ဘဲနဲ့သူကဘာဖြစ်လဲဒီ lower low ရဲ့အထက်မှာရပ်သွားပြီးတော့မှ higher low အနေနဲ့ဖြစ်သွားတယ်ဖြစ်သွားပြီးတော့မှပြန်ပြီးတော့မှတက်လာတယ်ဒါဆိုရင်သူက higher high higher low ပြီးတော့ higher high higher low တဖြည်းဖြည်းချင်းနဲ့ negative လိုမျိုးတဖြည်းဖြည်းချင်းနဲ့အထက်ကိုတက်သွားတယ်နောက်တစ်ခုကကျတော့ဒီမှာဆိုရင်နောက်ထပ် confirmation ပေါ့နော်ဒါကကျတော့ EMA 50က EMA 200ရဲ့အထက်ကိုလုံးဝရောက်သွားပြီးတော့မှကျန်တဲ့နှစ်ခုကလည်းတစ်ခုနဲ့တစ်ခုကျန်တဲ့နှစ်ခုဆိုတာက EMA 10နဲ့ EMA 20ကတစ်ခုနဲ့တစ်ခု cross over မဖြစ်တော့ဘဲနဲ့ permanently ဒီအပြိုင်လိုမျိုးသွားနေတာပေါ့နော်ဒီလိုမျိုးအခြေအနေဆိုရင်ဒါ market က confirmation ဖြစ်သွားပြီ market ကဒီ down trend အဆုံးသတ်ပြီးတော့မှ accumulation stage ပြီးသွားပြီးတော့ဒီ up trend ကိုစပြီးတော့မှသွားနေပြီဆိုတာဒီလိုမျိုးအခြေအနေကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒါဆိုရင်ကျွန်တော်တို့လုံးဝ confirm ဖြစ်သွားပြီနော်ဒီမှာဆိုရင် volume ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာ confirmation ဖြစ်သွားတဲ့အချိန်မှာဆိုရင်ဒီဒါဆိုရင် market structure change သွားတာပေါ့နော် sideways ကနေပြီးတော့မှသူ up trend ကိုသွားပြီးတော့မှပြောင်းလဲသွားတဲ့အခါမှာဆိုရင်ဒီမှာ confirmation တွေ info တွေအများကြီးကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ဒီမှာဆို cross over ဖြစ်မယ်နောက်တစ်ခုကဘာလဲဆိုရင် volume က spike ဖြစ်မယ်ဒီလိုမျိုးဆိုရင် volume တွေအများကြီး spike ဖြစ်နေတာပေါ့နော်နောက်တစ်ခုကကျတော့ဒီ cross over ဖြစ်တယ်နောက်တစ်ခုက market structure က higher high higher low နေပြီးတော့တဖြည်းဖြည်းချင်းတက်ကိုတက်သွားတဲ့အခါမျိုးမှာဆိုရင်ဒါကဒီ stock တစ်ခုက up trend ကိုစပြီးတော့မှသွားနေပြီဆိုတာကျွန်တော်တို့ပြောလို့ရတယ်ပေါ့နော်โอเคနောက်တစ်ခုကကျတော့ SE ပေါ့နော် SEC Limited ကကျတော့ဒီ Shopee ပေါ့နော် Shopee ရဲ့ store ပေါ့ SE Limited ကကျတော့သူ့ရဲ့ making company Shopee ဆိုတာကျတော့သူ့ရဲ့ဒီ company အောက်ကဌာနတစ်ခုပေါ့နော်သူ့ရဲ့နောက်မှာဘာတွေရှိသေးလဲဆိုတော့ Shopee နဲ့ပတ်သက်ပြီးတော့မှသူ့ရဲ့ gaming တွေဘာတွေတခြားတွေဟာလည်းရှိသေးတာပေါ့နော်အခုဒီမှာဆိုရင်သူက market ကဒီ down trend ကနေပြီးတော့မှဆင်းလာတယ်ဆင်းလာပြီးတော့မှခုနလိုမျိုးကျွန်တော်တို့ဒီ accumulation state ကိုရောက်လာတယ်ပေါ့နော်ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်လည်းဒီမှာ volume တွေဒီမှာ volume တွေအများကြီးပဲ spike ဖြစ်နေတယ်ပေါ့နော်ဒီမှာဆိုရင် volume spike ဖြစ်တယ်နောက်တစ်ခုကကျတော့ဗာလဲဆိုရင်ဒီမှာဆိုရင် EMA 10နဲ့ EMA 20တစ်ခုနဲ့တစ်ခုမကြာခဏ cross over ဖြစ်နေတာကျွန်တော်တို့တွေ့ရတယ် market ကလည်းဒီ support နဲ့ resistance ကြားမှာပဲသူအချိန်တော်ကြာသူသွားနေတာပေါ့နော်သွားပြီးတော့မှဒီနေရာမှာရောက်တဲ့အခါမှာဆိုရင်ကျွန်တော်တို့က cross over golden cross ဖြစ်တယ်ပေါ့နော်ပထမအဆုံးအနေနဲ့ဒီ EMA 10က EMA 20ရဲ့အထက်ကိုရောက်သွားတယ်နောက်တစ်ခုကကျတော့ EMA 10နဲ့ EMA 20က EMA 50ရဲ့အထက်ကိုတဖြည်းဖြည်းချင်းရောက်သွားတယ်ဒီ state မှာဆိုရင် EMA 50က EMA 200အထက်ကိုရောက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ market ကကျွန်တော်တို့ကဒီ up trend ကိုပြောင်းလဲသွားပြီးတနည်းအားဖြင့် accumulation state အဆုံးသတ်ပြီးတော့မှ up trend ကိုလုံးဝသွားပြီးဆိုတာကျွန်တော်တို့ဒီလိုမျိုးဒီ confirmation တွေနဲ့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါဆိုရင် market ကဒီကနေစပြီးတော့မှသူပြောင်းသွားပြီပေါ့နော်ဒီမှာဆိုရင် lower low ပြီးရင်သူက character change သွားပြီးတော့မှ higher high higher low higher high higher low higher high higher low ပုံစံနဲ့တဖြည်းဖြည်းချင်း market က
ဒီ price chart တွေကအကုန်လုံးက EMA 50ရဲ့အထက်ကိုရောက်သွားတယ်ပေါ့နော်တနည်းအားဖြင့်ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင် price တော်တော်များများက EMA 20ရဲ့အထက်ကိုရောက်သွားတာဖြစ်တယ်နော်နောက်တစ်ခုကကျတော့ EMA 10နဲ့ EMA 20ကတစ်ခုနဲ့တစ်ခု cross over ဖြစ်တာမရှိဘဲနဲ့တမတ်တဲ့ဒီလိုမျိုးအပြိုင်လိုမျိုးပုံစံနဲ့တွားနေတယ်ပေါ့နော်ဒီလိုမျိုးအခြေအနေမှာဆိုရင်ဒီ market က uptrend ကိုလုံးဝရောက်သွားတဲ့အခြေအနေပေါ့နော် okay နောက်တစ်ခုကကျတော့ Bitcoin ဆိုရင်လည်းကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်ဒါက long lower shadow တွေဖြစ်နေရပေါ့နော်နောက်တစ်ခုကကျတော့ဒီမှာဆိုရင် EMA 10နဲ့ EMA 20ကမကြာခဏ cross over ဖြစ်တယ်ပြီးရင်သူကဒီ market က support နဲ့ resistance ကြားမှာပဲသူကတော်တော်များများသူ sideways သွားနေပေါ့နော်သွားပြီးတော့မှဒီမှာဆိုရင် golden cross ပေါ့နော် golden cross ပထမတစ်ခုကကျတော့ဒီနားမှာပေါ့နော်ဒီမှာဆိုရင်အဝါရောင် line ကအစိမ်းရောင် line ပေါ့နော်အဝါရောင် line က EMA 10 short term period အစိမ်းရောင် line က EMA 20 long term period short term period ဖြစ်တဲ့ EMA 10က EMA 20ရဲ့အထက်ကိုတက်လာပြီးတော့မှဒီနေရာရောက်တဲ့အခါမှာကျတော့နှစ်ခုစလုံး EMA 10နဲ့ EMA 20က EMA 50ရဲ့အထက်ကိုရောက်လာပြီးတော့ market ကတဖြည်းဖြည်းချင်းအထက်ကိုတက်သွားပြီသူ့ရဲ့ character ကလည်း change သွားပြီပေါ့နော်ဒီမှာဆိုရင် higher low ပြီးတော့မှဒီမှာဆိုရင် higher low ဆိုပြီးတော့မှတဖြည်းဖြည်းချင်းအထက်ကိုတက်သွားတယ်ဒီမှာကျတော့တကယ် major ပေါ့နော်ဒီမှာဆိုရင် EMA 50က EMA 200ရဲ့အထက်ကိုလုံးဝရောက်သွားပြီးတော့မှ market က downtrend accumulation ပြီးတော့မှ uptrend ကိုတပံပြန်ပြီးတော့မှသွားတာကိုကျွန်တော်တို့တွေ့ရမယ်ဒီမှာဆိုရင် volume spike ဖြစ်တယ်ပေါ့နော် price ကျပြီးမဲ့ volume ကဘာဖြစ်လဲ volume ကတက်နေတာ volume spike ဖြစ်နေတာပေါ့နော်ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်အတင်းတော့ကကျတယ်ဒါပေမဲ့သူ့ရဲ့ volume က spike ဖြစ်တယ်ဆိုရင်ဒါ accumulation ရဲ့လက္ခဏာတွေလို့ကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့နော်ဒါဆိုရင်နောက်တစ်ခုတော့မရှိတော့ဘူးเนาะဒါဆိုရင်ဒီနေ့မှာတော့ကျွန်တော်တို့တကယ် market ရဲ့အနစ်ကိုကျွန်တော်တို့လေ့လာခဲ့တယ်လို့ပြောလို့ရမှာပေါ့နော်ဒါဆိုရင်ဒီဗီဒီယိုပြီးဆုံးသွားတဲ့အခါမှာဆိုရင်လူချင်းမင်းတို့အနေနဲ့ဒီဗီဒီယိုမှာလေ့လာခဲ့တဲ့သင်ခန်းစာတွေ knowledge တွေကိုလူချင်းမင်းတို့ရဲ့ဒီ trading တွေ investment တွေမှာကောင်းကောင်းအသုံးချလို့ရမယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဒါကြောင့်မလို့ဒီဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့တယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်တယ်နောက်တစ်ခုကျွန်တော်ဒီဗီဒီယိုကိုအဆုံးမတက်ခင်မှာတစ်ချက်ပြန်ပြီးတော့မှကျွန်တော် recap လုပ်ပေးချင်ပါတယ်တချို့ဗီဒီယိုတွေကကျွန်တော်တူတယ်နားလည်ရတယ်လွယ်တဲ့အတွက်ကြောင့်မလို့ကျွန်တော်recap မလုပ်ပြရတဲ့ဗီဒီယိုတွေလည်းရှိတာပေါ့နော်ဒါပေမဲ့ဒီဗီဒီယိုကကျွန်တော်အတုံးလဲဝင်တယ်ဒါကလည်းတကယ်အနစ်တွေဖြစ်တဲ့အတွက်ကြောင့်မလို့နောက်တစ်ခုကဒီဗီဒီယိုကနည်းနည်းလေးရှည်သွားတယ်ဒါကြောင့်မလို့ကျွန်တော်ကဒီဗီဒီယိုတစ်ခုလုံးကိုမကြည့်နိုင်ရင်တော့မှဒီ recap တွေကိုပြန်ပြီးတော့မှကြည့်တဲ့အခါကျရင်ဒီဗီဒီယိုရဲ့ပေးချင်တဲ့ message ကိုရသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တစ်ချက်ပြန်ပြီးတော့မှ recap လုပ်ပေးပါမယ်Okay ဒါဆိုရင်ဒီနေ့ကျွန်တော် recap လုပ်ရမယ်ဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီနေ့လေ့လာခဲ့တာပါလဲဆိုရင် accumulation နဲ့ mark up state ပေါ့နော် state 1နဲ့ state 2အကြောင်းကိုကျွန်တော်တို့လေ့လာခဲ့တယ်နောက်တစ်ခုဒုတိယချက်ကကျတော့ဒီ accumulation state ဆိုတာဘာလဲဆိုတော့သူက downtrend နဲ့ဆင်းလာပြီးတော့မှလက်ကြီးသမားပေါ့နော်တနည်းအားဖြင့် hit fund တွေဒီတကယ်ဘန်ကြီးတွေအနေပြီးတော့မှဒီ stock တစ်ခုကို accumulation လုပ်တဲ့ state ကိုကျွန်တော်တို့က accumulation လို့ခေါ်တာပေါ့နော်သူတို့ရဲ့ order ကကျွန်တော်တို့လိုမျိုး retail trader လိုမျိုးအခု30 20 30 100 200မဟုတ်ဘဲနဲ့သူတို့က million နဲ့ချီပြီးတော့မှဒီ order တင်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ order ကတစ်ခါတည်းနဲ့ fail ဖြစ်ဖို့မလွယ်ဘူးပေါ့နော်ဒါကြောင့်မလို့သူတို့မှာ target တွေရှိတယ်ဒေါ်လာ100 target မှာဆိုရင် share ရည်အတွက်ဘယ်နှခုဒေါ်လာ130မှာဆိုရင်ဘယ်နှခု120မှာဆိုရင် stock ဘယ်နှခုအစတစ်ဖြည်းသူတို့ကတဖြည်းဖြည်းချင်းစီနဲ့ဝယ်စုတာပေါ့နော်ဝယ်စုတာကိုကျွန်တော်တို့ accumulation လို့ခေါ်တယ်ပေါ့နော်ဒါကြောင့်မလို့သူတို့ကတဖြည်းဖြည်းချင်းနဲ့ဝယ်စုတာဖြစ်တဲ့အတွက်ကြောင့်မလို့ market ကအရင်အတက်ကြကအရင်မတိတာဘူးဒါပေမဲ့တဖြည်းဖြည်းချင်းအဲ့ဒီလက္ခဏာတွေကိုကျွန်တော်တို့ကဘယ်လိုမျိုးပုံစံနဲ့ကျွန်တော်တို့ဒီသွားပြီးတော့မှကြည့်လို့ရလဲဆိုရင်ခုနဒီလိုမျိုးaccumulation state တွေတနည်းအားဖြင့်ဒီ markup state တွေမှာတွေ့ရတဲ့လက္ခဏာတွေကိုကျွန်တော်တို့သွားပြီးတော့မှကြည့်လိုက်တဲ့အခါမှာဆိုရင်သူတို့ဒီလက်ကြီးသမားတွေကဘာလုပ်နေလဲဆိုတာကျွန်တော်တို့အကြမ်းဖျင်းကျွန်တော်တို့တွက်ဆလို့ရတယ်ပေါ့နော်ဒါကြောင့်မလို့သူတို့ရဲ့ flow နောက်ကိုကျွန်တော်တို့လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့တွက်ပို့ပြီးတော့မှ risk နဲ့တယ် profit လည်းပို့ပြီးတော့များတယ်ပေါ့နော် okay ဒါဆိုရင်ဒီ decline state မှာဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဒီတနည်းအားဖြင့်ဒီလက်ကြီးသမားတွေကတိတ်တိတ်လေးဝယ်နေတဲ့အချိန်ပေါ့နော်ဒီလိုမျိုးအချိန်မှာကျွန်တော်တို့ဒီတိသွားတယ်ဆိုရင်သူတို့နဲ့လိုက်ပြီးတော့မှဝယ်တာကျွန်တော်တို့အတွက်အရန်ကို safe ဖြစ်တယ်ပေါ့နော် profit လည်းများမယ် risk လည်းနည်းမယ်ပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ဒီလိုမျိုး accumulation state ကိုကျွန်တော်တို့ဘယ်လိုသိနိုင်လဲပေါ့နော် market ကဘယ်လိုဖြစ်နေလဲဆိုရင် sideways အနေနဲ့သူတွားနေမယ်နောက်တစ်ခုကကျတော့ EMA ပေါ့နော်ဒီ EMA 9 14 EMA 10 20ကို trading လုပ်တဲ့ time frame ပေါ့နော်ကိုယ့်ရဲ့ trading strategy ပေါ်မူတည်ပြီးတော့မှဒီ short term EMA တွေကတစ်ခုနဲ့တစ်ခုမကြာခဏတက်သွားတာပေါ့နော် cross over ဖြစ်တယ်ဆိုရင်ဒါက accumulation ရဲ့လက္ခဏာတရားတစ်ခုပေါ့နော်နောက်တစ်ခုကကျတော့ support level မှာဒီ volume တွေ spike ဖြစ်တာတို့နောက်တစ်ခုကဒီ candlestick ကကြတော့ long lower shadow ဖြစ်တာတို့ဒီလိုမျိုးလက္ခဏာတွေဆိုရင်လည်းကျွန်တော်တို့ accumulation လက္ခဏာလို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကကျတော့ဒီ support တွေကို fall break out ဖြစ်တဲ့လက္ခဏာပေါ့နော်ဒီလိုမျိုးအခြေအနေမှာဆိုရင်လည်းကျွန်တော်တို့ကဒီ accumulation state လို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခု mark up state ကကြတော့ဒီခုနတမျိုးလက်ကြီးသမားတွေကသူတို့ share ရည်အတွက်ဝယ်လို့ရသွားပြီး accumulate လို့ရသွားပြီးဆိုရင်market ကစပြီးတော့ဘယ်လိုဖြစ်မလဲဆိုရင် up trend ကိုစပြီးတော့မှသွားမယ်စပြီးတော့မှသွားတဲ့အချိန်မှာဆိုရင်ဒီသူ့ရဲ့ trend ရဲ့ characteristic ကစပြီးတော့မှ change တော့မယ်ငကိုကလေးက
သူက side way သွားတာနေပြီးတော့မှ market ကဘယ်လိုဖြစ်မလဲဆိုရင်ဒီလိုမျိုး higher လို့ပုံစံနဲ့တဖြည်းဖြည်းချင်းနဲ့အထက်ကိုတက်သွားမယ်နောက်ပြီးတော့မှသူ့ရဲ့ resistance တွေကိုသူကဖောက်ထွက်တော့မယ်ဒါမျိုးဆိုရင်သူက resistance ဒီမှာဆိုရင်သူက resistance ကိုဖောက်ထွက်သွားတယ်ပေါ့နော်ဒီလိုမျိုး resistance support နဲ့ပြန်ပြီးတော့ bounce back correction ဖြစ်ပြီးတော့မှပြန်ပြီးတော့တက်တဲ့ခါမှာဆိုရင်သူ့ရဲ့ previous resistance ကိုတဖြည်းဖြည်းချင်းသူဖောက်ထွက်သွားမယ်နော်ဒါကကျတော့ဒီ mark up ရဲ့လက္ခဏာတွေပေါ့နော်နောက်တစ်ခုကကျတော့ EMA crossover ပေါ့နော်ခုနလိုမျိုးသူ့ရဲ့ EMA ကကျတော့ short term EMA က long term EMA ရဲ့အထက်ကိုတဖြည်းဖြည်းချင်းတက်လာပြီးတော့မှခုနလိုမျိုးတစ်ခုနဲ့တစ်ခု crossover မကြာခဏမဖြစ်တော့ဘဲနဲ့ဒီလိုမျိုး golden cross ပေါ့နော် short term က long term ရဲ့အထက်ကိုဖောက်ထွက်ပြီးတော့မှဒီ price တွေကဒီ EMA ရဲ့အထက်မှာပဲရှိနေတယ်ဆိုရင်ဒါက market က uptrend ကိုလုံးဝသွားပြီးဆိုတဲ့လက္ခဏာလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့လေ့လာခဲ့တယ် MRK မှာဆိုရင်ကျွန်တော်တို့လေ့လာခဲ့တယ်သူ့ရဲ့ downtrend မှာဆိုရင် accumulation ဖြစ်တယ်ပြီးရင်သူ့ရဲ့ဗါလဲ support level တွေမှာဆိုရင်ဒီမှာဆိုရင် support တွေမှာဆိုရင် volume spike ဖြစ်တယ်ဒီမှာဆိုရင်လည်း volume spike ဖြစ်တယ်နောက်တစ်ခုကကျတော့ဒီ crossover ပေါ့နော်ဒါဆိုရင်ဒီ short term EMA က crossover ဖြစ်တယ်နောက်တစ်ခုက medium term long term စသဖြင့်ပေါ့နော်ဒီဒါဆိုရင် medium term က long term အထက်ကို crossover ဖြစ်သွားတာနောက်တစ်ခုကကျတော့ဒီ price တွေက character change သွားတယ် higher လို့ပုံစံနဲ့သူတဖြည်းဖြည်းချင်းအထက်ကိုတက်သွားတာဒါတွေအကုန်လုံးကဒီ accumulation တွေရဲ့လက္ခဏာပေါ့နော်ဒီ accumulation နဲ့ mark up တွေရဲ့လက္ခဏာပေါ့နော်ဒါကြောင့်မလို့ video လေးနည်းနည်းလေးရှည်သွားပြီဒါကြောင့်မလို့ဒီ video ကိုကျွန်တော်ဒီမှာပဲရချင်ပါတယ်ဒါကြောင့်မလို့ဒီ video ထဲမှာလူကြီးမင်းတို့အနေနဲ့အသိပညာတစ်စုံတစ်ခုရသွားပြီးတော့မှလူကြီးမင်းတို့ရဲ့ဒီ daily trading ဒါမှမဟုတ် investment မှာပြန်ပြီးတော့မှအသုံးချနိုင်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ဒါကြောင့်မလို့ဒီ video ကိုအဆုံးထိကြည့်ပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက် video တွေမှာဆိုရင်ကျွန်တော်က market ဒီ structure stake ဖြစ်တဲ့ stake 3နဲ့ stake 4ကိုကျွန်တော်ထပ်ပြီးတော့မှအသေးစိတ် sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့လူကြီးမင်းတို့အနေနဲ့ထပ်ပြီးတော့မှလေ့လာချင်တဲ့စိတ်ဝင်စားတယ်ဆိုရင် Billy Trading Facebook page နဲ့ YouTube channel ကို like and subscribe လုပ်ပြီးတော့မှအချိန်မီအခါမဲ့လာပြီးတော့မှလေ့လာလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက် video မှာကျွန်တော်တို့ပြန်ပြီးတော့မှတွေ့ရအောင်